ဖန်စီခံထားရတဲ့88မျိုးဆက်ចောင်းသားခေါင်းဆောင်ဦးချင်းမီဟာမင်္ဂလာတုံစစ်ဆေးရုံကအထူးကျက်မှတ်ကုသဆောင်မှာအရေးပေါ်ကုသမှုခံယူနေရဆဲဖြစ်ပြီးအချိန်နှေးစိုးရိမ်ရတယ်လို့တက်မတော်သတင်းရင်းမြစ်တစ်ခုကမြန်မာနောင်းကိုပြောပါတယ် ICU အထူးကျက်မှတ်ကုသဆောင်ထဲမှာရှိနေတော့မဲ့အချိန်နှေးစိုးတယ်လို့မင်္ဂလာတုံစစ်ဆေးရုံနဲ့နှိစက်သူတူကပြောတာပါထင်ရှားတဲ့88မျိုးဆက်ចောင်းသားခေါင်းဆောင်တူဖြစ်သူဦးချင်းမီခေါ်ဦးကျော်မင်းယူဟာစာရေးဆရာတူလည်းဖြစ်ပြီးအောက်တိုဘာ23ရက်ညပိုင်းကဒဂုံမျိုးတင်မြောက်ပိုင်းမြို့နယ်မှာဖမ်းဆီးခံခဲ့ရတာပါဒဂုံမျိုးတင်မြောက်ပိုင်းပင်လုံအင်အားရှိနေအိမ်တလုံးကိုစစ်ကောင်စီကအင်အားအလုံးရင်းနဲ့ဝင်ရောက်စီးနင်းစဉ်ဖမ်းဆီးခံရတာဖြစ်ပြီးဥချင်းမီတူဦးတဲ့သာဖမ်းခံရတာဖြစ်ကြောင်းနဲ့မင်္ဂလာတုံရောက်ဥချင်းမီရဲ့အခြေအနေစိုးရိမ်ရကြောင်းဇနီးဖြစ်သူဒေါ်နီလာသိန်းထံမှသိရပါတယ်ပုံတက်လိုက်တဲ့ဟာကဒီဘရိတ်ဒါနဲ့အပေါ်ကဘရိတ်ဒါနဲ့သွားရှာပြီးပြန်ပြုတ်ကြပြန်ပြုတ်ကြတော့ကိုကြီးဘော်ကိုနောက်ကလေးတယောက်ကပါထပ်ပြုတ်ကြထပ်ပြုတ်ကြပြီးတော့အဲ့ဟာသူတို့ထွက်တဲ့ဟိုဘက်ကိုပြန်ခုံကူးတဲ့အချိန်မှာကုချင်းမီကသတိမရအောင်လို့ပြောတယ်။အဲ့လိုမျိုးဟွာဖြစ်ပြီးမှသတိဟွာဖြစ်ပြီးတဲ့အချိန်မှာသတိပြန်ရလာရှိတယ်။ပြီးတဲ့အချိန်မှာမှအဲ့မှာတော့မှနည်းနည်းကြုံထားပုံရတယ်။ပြင်တာတွေပါတယ်။အန်းနေတဲ့ဟာတခုရှိတယ်။အဲ့ကြားတယ်။အဲ့တော့အဲ့ဟာပြီးတဲ့အခါမှာသူ့ကဘာပဲပြောပြောစစ်မှာပဲလေ။အမအခြေအနေတွေကလက်လုံနဲ့အနေထားဖြစ်မှာပေါ့စစ်တပ်ကအာဏာသိမ်းတဲ့ဖေဖော်ဝါရီတရက်နေ့ကလေးကဥချင်းမီနဲ့လူချင်းမတွေ့တော့တာဖြစ်တယ်လို့ဒေါ်နီလာသိန်းကဒီကနေ့မနက်ပိုင်းမှာမြန်မာနောင်းကိုပြောပါတယ်ဥချင်းမီဟာစစ်တပ်ကအာဏာသိမ်းပြီးကလေးကရန်ကုန်မှာတနေရာပြီးတနေရာပြောင်းရွှေ့နေထိုင်ခဲ့ပြီးဆေးရနာရှင်ပြုတ်ကျရေးຫນွေဦးတော်လန်ရေးမှာပါဝင်လှုပ်ရှားနေကစစ်တပ်ကဝင်ရောက်စီးနင်းခဲ့တဲ့အဲ့ဒီနေအိမ်ကိုပြောင်းရွှေ့နေထိုင်တာမကြသေးဘူးလို့သူကစက်ပြောပါတယ်ဥချင်းမီလို့လူသိများသူဥကျော်မင်းယူဟာ88မျိုးဆက်ចောင်းသားခေါင်းဆောင်ဦးမင်းကိုနိုင်အပါဝင်အခြားထင်ရှားကြော်ကြားသူအချို့နဲ့အတူစစ်တကအာဏာသိမ်းပြီးဆယ်ရက်ခန့်အကြာဖေဖော်ဝါရီ23ရက်နေ့ကလေးကရာဇသက်ကြီးပုံမှန်905ခါဝင်းနဲ့ဖမ်းဝရမ်းထုတ်ခံထားရသူဖြစ်ပါတယ်။ဦးချင်းမီဟာ1988ခုနှစ်ဒီမိုကရေစီရေးတော်ဘုံကထင်ရှားတဲ့ចောင်းသားခေါင်းဆောင်တွေစုစည်းတည်ထောင်ထားတဲ့88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်း88ငြိမ်းပွင့်အဖွဲ့ခေါင်းဆောင်တဦးလည်းဖြစ်ပါတယ်။ဦးချင်းမီဟာ1988မှ2005ခုနှစ်ထိ2000မှ2012ထိနိုင်ငံရေးလှုပ်ရှားမှုကြောင့်နှစ်ရှည်ထောင်ဒဏ်ကြခံရဘူးသူဖြစ်ပါတယ်။ဥချင်းမီဖမ်းဆီးခံရမှုနဲ့ပတ်သက်လို့စစ်ကောင်စီကတစုံတရာထုတ်ဖော်ပြောဆိုခြင်းမရှိသေးတယ်လို့မြန်မာနောက်အနေနဲ့လဲစစ်ကောင်စီတာဝန်ရှိသူတွေကိုဆက်သွယ်မေးမြန်းနိုင်ခြင်းမရှိသေးပါဘူးခင်ဗျာ။